အင်္ဂါနေ့မှာပါရှင်ဧပြီလ9ရက်နေ့ညပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်စကိုင်းတိုင်းဒေသကြီးတန့်ဆယ်မြို့နယ်မှာအကျန်းဖက်စစ်တပ်ကပစ်ခတ်လို့ပြည်သူတဦးသေဆုံးစစ်တဦးတန်ရာရရှိခဲ့သလိုပဲခူးတိုင်းဒေသကြီးကြောက်ကြီးစုနယ်ရွာတစ်ပတ်မှာလည်းပြည်သူတဦးသေဆုံးပြီးငါးဦးတန်ရာရရှိခဲ့ပါတယ်အာဏာသိမ်းစစ်ကောင်စီကသူတို့ကိုဆန့်ကျင်သူတွေတကြွလှုပ်ရှားသူတွေက
သတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။စကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်တက်စီမြို့နယ်မှာအကြမ်းဖက်စစ်တပ်ကပစ်ခတ်တာကြောင့်ဧပြီလ9ရက်နေ့ညနေ6နာရီအချိန်အထိပြည်သူတဦးသေဆုံးပြီး12ဦးဒဏ်ရာရရှိထားပါတယ်။တနတ်ဒဏ်ရာရတဲ့သူတွေထဲမှာလည်းစိုးရင်ရတဲ့အခြေအနေရှိသူတွေပါဝင်နေတယ်လို့ကနအူးသိရပါတယ်။တန့်စင်မြို့နယ်မှာနေ့စဉ်လူဦးရေတောင်းချီကဆေးအာဏာရှင်ပြုတ်ကြရေးဆန္ဒပြလျက်ရှိပြီးဒီနေ့မှာပထမဆုံးအကြိမ်ဖြိုခွင်းခံရတာဖြစ်ပါတယ်။ဒီနေ့ဆန္ဒပြမှုမှာဆရာတော်တန်ဃာတော်တွေမြို့သူမြို့သားတွေဝန်ထမ်းတွေကျောင်းသားကျောင်းသူတွေအပြင်တန့်စင်မြို့နယ်အတွင်းကျေးရွာအသီးသီးကလည်းတပည့်စစ်ကြောင်းမှာပါဝင်ခဲ့ကြပါတယ်။ပဲခူးတိုင်းဒေသကြီးကြောက်ကြီးစုနယ်ရွာသစ်ပတ်မှာဧပြီလ9ရက်နေ့မနက်10နာရီဝန်းကျင်လောက်ကကျမ်းဖတ်စစ်ကောင်စီတပ်တွေကပစ်ခတ်လို့ဒေသခံတို့သေဆုံးပြီး9ဦးဒဏ်ရာရရှိထားတယ်လို့ကနအုပ်သတင်းတွေအရသိရပါတယ်။American စနာကိုပြစ်ခတ်ခဲ့တဲ့အမျိုးသားကိုမလ30ရက်နေ့ကဖမ်းမိခဲ့တယ်လို့မြမရုပ်မြင်သံကြား MRTV ကကြေညာခဲ့ပါတယ်။ပြီးခဲ့တဲ့မလ29ရက်နေ့ကရန်ကုန်မြို့အင်အားလန်းရှိ American Center ကိုပြစ်ခတ်ခဲ့တဲ့ကိုအေးတော်ကောင်းကိုဗဟန်းမြို့နယ်တန်လွင်လန်းနေအိမ်မှာမာစီဒီရင်နဲ့အတူဖမ်းမိခဲ့တယ်လို့ကြေညာသွားခဲ့တာပါ။ April 9ရက်နေ့မနက်ပိုင်းကနေနေ့လယ်12နာရီကျော်အထိရန်ကုန်မြို့စမ်းကြောင်ဗဟန်းနဲ့ကမာရွတ်မြို့နယ်ရှိဗဟန်းသီးသီးက ATM ဆက်တွေမှာဝေးထုတ်ယူဖို့အတွက်လူ100ကျော်လောက်တန်းစီဆောင်ဆိုင်လျက်ရှိပြီးကြံကာလရုံးပိတ်ရက်မှာဗန်နေမဖွင့်မှာစိုးရိမ်တဲ့အတွက်အခုလိုပြုံတိုးပြီးတော့ဝေထုတ်ဖို့စောင့်ဆိုင်နေကြတာဖြစ်ပါတယ်။အချို့ ATM ဆက်တွေမှာမနက်၄နာရီကျော်ကတည်းကတန်းစီဆောင်ဆိုင်နေတာဖြစ်ပြီးနနက်၁၀နာရီခွဲလောက်မှဆက်အတွင်းကိုငွေလာပေးသွင်းတယ်လို့လည်းဝေထုတ်ယူဖို့စောင့်ဆိုင်နေသူတွေကပြောပါတယ်။ဧပြီလ6ရက်နေ့နေ့လယ်ပိုင်းကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာလေးတပ်ဖွဲ့တွေနဲ့အာဏာသိမ်းစစ်ကောင်စီတပ်တွေကြား10မိနစ်ဝန်းကျင်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်တွေဘက်ကဗိုလ်ကြီးတအုပ်နဲ့တပ်သား2ဦးသေဆုံးခဲ့ပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU သတင်းနဲ့ပြန်ကြားရေးကထုတ်ပြန်ပါတယ်။ခလာရတစ်တုံညာ3တရင်မူသိမ့်ဖို့ဘို့ဒုတရင်မူကြော်ထွန်းသူဦးဆောင်နဲ့စစ်ကောင်စီတပ်အင်အား38ဦးဟာမဲတိုင်စခန်းကိုရိတ်ခါနဲ့လစာတွားရောက်ပေးဖို့အကြောင်းပြခဲ့ပြီးတဲ့နောက်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာလေးဘက်ကလုံခြုံရေးအရကန့်သက်ထားတဲ့နေမျိုးကိုကြော်လွန်ပြီးလှုပ်ရှားမှုတွေပြုလုပ်လာတဲ့အတွက်ပြစ်ခတ်မှုဖြစ်ပွားခဲ့တာလို့ပါရှိပါတယ်။ထိတ်တန့်ရင်ဆိုင်မှုဖြစ်ပွားခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်တွေကအနည်းရှိကျေးရွာသူကျေးရွာသားတွေဖြစ်တဲ့စောတီတီနဲ့ဇနီးကလေး၃ဦးအပါအဝင်မိသားစုတစုလုံးကိုမောထရွာဘက်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးမောထရွာဘက်မှာလည်းကျေးရွာသူကျေးရွာသားတွေကိုပြစ်ခတ်မှုတွေပြုလုပ်သွားခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်။ဗိမ်းမြို့ကအလွတ်တန်းသတင်းတောက်တူဖြစ်တဲ့ကိုစောစောကိုဧပြီလ9ရက်နေ့ညနေပိုင်းမှာရဲနဲ့စစ်သားတွေကသူ့ရဲ့နေအိမ်ကိုလာရောက်ဖမ်းဆီးသွားတယ်လို့ကနအုပ်သတင်းရရှိပါတယ်။ဧရာဝတီဒေသကြီးပသိမ်မြို့ကပရာဟိတနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူပကြီးစရာဦးသက်နောင်ကိုအကြမ်းဖက်စစ်ကောင်စီလက်အောက်ခံအဖွဲ့တွေကဧပြီလ9ရက်နေ့နေ့လယ်3နာရီခွဲလောက်မှာအင်အားအများအပြားနဲ့သူ့ရဲ့နေအိမ်ကိုလာရောက်ဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်။ဘာအကြောင်းကြောင့်ဖမ်းဆီးရတယ်လဲဆိုတာနဲ့ဘယ်နေရာကိုဖမ်းဆီးခေါ်ဆောင်သွားတယ်လဲဆိုတာကိုမသိရှိရပဲလက်ရှိအချိန်အထိဆက်သွယ်မရရှိသေးတဲ့အတွက်မိသားစုတွေကစိုးရိမ်နေကြတယ်လို့သိရပါတယ်။ဆရာနာသိမ်းပြီးနောက်ပသိမ်မြို့မှာပသိမ်စေယုံအုပ်ကြီးဒေါက်တာတန်းမင်းထွန်းနဲ့တရင်တော်တို့အပါအဝင်ဆန္ဒပြပြည်သူတွေအကြောင်းမဲ့ဖမ်းခံရသူတွေ50ကျော်ရှိပြီးထောင်ရင်းရုံးထုတ်မှုကိုတော့ဧပြီလ9ရက်နေ့ပသိမ်ထောင်မှာစတင်ပြုလုပ်ခဲ့လို့သိရပါတယ်။ပဇွန်တော်စကောင်းဆက်ယုံကမိရထားဝန်ထမ်းတွေကို CDN ပြက်စီးစေဖို့ဆောင်ရွက်နေသူတွေရဲ့စီရင်ကိုမင်္ဂလာတောင်ညွတ်မြို့နယ်မြမမိရထားအလုပ်သမားအဖွဲ့ကအခုလိုထုတ်ပြန်ကြေညာလိုက်ပါတယ်။ခုချိန်မှာအာဏာသိမ်းစစ်ကောင်စီကဝရမ်းထုတ်ပြန်ထားသူစင်ရရာနဲ့ချီရှိနေပြီးဆေးအာဏာရှင်ဆန့်ကျင်တော်လှန်သူတွေကိုရက်ွက်အတွင်တင်းကြပ်မှုတွေပြုလုပ်ပြီးဖမ်းဆီးဖို့ကြိုးပမ်းနေပါတယ်။စစ်ကောင်စီခန့်အုပ်ချုပ်ရေးမှုတွေကရက်ွက်အတွင်ရှိပြည်သူတွေကိုအဲ့စင်းတိုင်ကြားဖို့ဖိအားပေးနှိုးဆော်နေပြီးအဲ့စင်းတိုင်ကြားမှုဟာတော်လှန်ရေးတပိတ်လှုပ်ဆောင်နေသူတွေနဲ့ CDM လုပ်နေသူတွေကိုစစ်ကောင်စီတပ်တွေအလွဲတကူဖမ်းဆီးနိုင်အောင်လှုပ်ဆောင်နေတာဖြစ်တဲ့အတွက်အဲ့စင်းမတိုင်ကြားဖို့ဆေးအာဏာရှင်တိုက်ဖြတ်ရေးအထွေထွေတပိတ်ကော်မတီကတိုက်တွန်းထားပါတယ်။တော်လည်းအိမ်မှာလမ်းမပေါ်ထွက်ပြီးစံနာမပြနိုင်သူတွေ CDM မှာမပါဝင်နိုင်သူတွေအနေနဲ့လည်းမိမိတို့တက်နိုင်ရာနီးလန်းဖြစ်တဲ့အဲ့စင်းမတိုင်ခြင်းအဖြစ်ဆရာနာရှင်ကိုစန့်ကျင်ကြဖို့တိုက်တွန်းထားတာဖြစ်ပါတယ်။မြန်မာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။